ရတာတက်ကံကောင်းဆောင်လက်ဗန်နီအသိခတ်ခံရတာအတွက်အမေရိကန်ထရမ့်အစိုးရကစုံစမ်းစစ်ဆေးပေးဖို့ထိတ်တဲအမေရိကန်လွှတ်တော်အမတ်တွေကတောင်းဆိုလိုက်ပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်နဲ့သူ့အစိုးရပေါ်ပိတ်ဆို့တံခတ်အဖြစ်ပေးဖို့တောင်းဆိုမှုတွေမြန်မာလာနေတဲ့အကြောင်း VOA သတင်းတောက်စင်ဒီစိန်သတင်းပို့ထားတာကိုပြောပြမှာပါ။ဒီကနေ့လမှာနေဗန်နီထောင့်စ်အနေနဲ့အစိတ်ခံမခံရခင်လေးမှာစိုက်ဘီးရီးယားဒေတာထောင့်စ်မြို့မှာရုရှားစိုးရရဲ့လက်စားအာဏာအလွဲသုံးစားလွတ်မှုကြောင်းစုံစမ်းရေးအစီရင်ခံစာအများကြီးတဲကတစ်ခုကိုလိလာစစ်ဆေးနေခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်မော်စကိုကနေပြန်လေယာဉ်ခီးစင်တဲမှာအစိတ်ဒဏ်တင်ပြီးနောက်ပိုင်းမှာဂျာမနီကိုလွှဲပြောင်းပို့ခံခဲ့ရပါတယ်။အသက်44နှစ်အရွယ်နေဗန်နီအနေနဲ့အခုတော့ဘာလင်ကစရိုက်ဆေးရုံမှာသတိမေးမြောနေခဲ့ရကနေပြန်တတိရလာပါပြီ။ဒါပေမဲ့ဒီအစ်စ်ရဲ့ရေရှည်ဆိုးကျိုးကိုတော့ခံမှန်းဖို့စောနေသေးတယ်လို့ဆေးရုံဘက်ကဆိုပါတယ်။ရုရှားအစိုးရကတော့ဒီဖြစ်ရမှာသူတို့မပါခဲ့ဘူးလို့ညင်ထားပြီးပြမှုကျွလွန်တယ်လို့စစ်ဆွဲထားတာမှန်သမျှကိုလည်းပယ်ချထားပါတယ်။သမ္မတဒေါ်နယ်ထရမ့်ကိုပြီးခဲ့တဲ့ဘက်ကနေဗာနီအစိတ်ခတ်ခံရတဲ့အကြောင်းမေးခဲ့ရမှာတော့အခုလိုတုံ့ပြန်ခဲ့ပါတယ်။ We haven't had any proof yet but I will take a look.ကျွန်တော်တို့မှာဘာသက်တည်မှမရှိပါဘူးဒါပေမဲ့ဒီကိစ္စကိုစုံစမ်းစောင့်ကြည့်ပါပါစိတ်ဝင်စားဖို့ခေါင်းပါတယ်လူတိုင်းဟာအမြဲရုရှားအကြောင်းပြောကြတယ်ဆိုတော့အခုရုရှားအကြောင်းပြောလာတာပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်ထင်တာကတော့အခုချိန်မှာရုရှားတဲ့တရုတ်နိုင်ငံကိုအများကြီးကိုပို့စောင့်ကြည့်တဲ့ထင်တာပဲဘာလို့လဲဆိုတော့တရုတ်လုံနေတာတွေကအများကြီးပို့ဆိုးပါတယ်သမ္မတထရမ့်ကအခုလိုပြောခဲ့ပေမဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုပါဝင် G7 ဆက်မှုထိပ်သီးအဖွဲ့ဝင်နိုင်ငံခြားရေးဝန်ကြီး9ဦးကတော့မကြာခင်ကပဲကြေညာချက်ထုတ်ပြီးဒီအစိတ်ခတ်မှုတွေရုရှားကိုဝေဖန်ပြစ်တင်လိုက်ပါတယ်။ဒီ G7 ကြေညာချက်ထဲမှာဂျာမန်ဆေးပညာအထူးကူတွေတွေ့ရှိခဲ့တဲ့အစိတ်အထောက်အထားကိုကိုးကားခဲ့ပြီးနံပါတ်နေနေနဲ့အာယုံကြောဖြတ်ဓာတုအစိတ်တန်ခံခဲ့ရတယ်လို့ဆိုပါတယ်။ဒါကြောင့်တရားမျှတမှုရဖို့ရုရှားအနေနဲ့ဒီအဖြစ်လုခဲ့သူတွေကိုရည်ယူပေးဖို့တောင်းဆိုလိုက်ပါတယ်။အမေရိကန်လွှတ်တော်ဘက်မှလည်းအောက်လွှတ်တော်နိုင်ငံခြားရေးကော်မတီဥက္ကဋ္ဌဒီမိုကရက်ပါတီဝင်အဲလီယတ်အင်ဂျန်နဲ့နောက် Republican Party ဘက်ကကော်မတီထိပ်တန်းခေါင်းဆောင် Michael McCaw တို့ကသမ္မတ Trump ထံစုံစမ်းစစ်ဆေးရေးအမိန့်ထုတ်ပေးဖို့စာရေးတောင်းဆိုခဲ့ပါတယ်။ Auditor Matt Democrat Party ဝင် Bill Kitting ကလည်း VOA ကို Skype ကနေတဆင့်ပြောရမှာ What I hope for and what I think will occur ကျွန်တော်မျှော်လင့်ထားတာ ਨੇ ဘာတွေဖြစ်လာနိုင်တယ်လဲဆိုတဲ့အပေါ်ကျွန်တော်ထင်တာကတော့ပါတီဆွဲနဲ့မဟုတ်ဘဲနှစ်ပါတီဘုံသဘောတဘာဝမျိုးဆွေးနွေးဖို့ဖြစ်လာပါလိမ့်မယ်။ဒီမိုကရက်တီတသက်မဟုတ်ပဲ Republican တွေပါအတူပိုင်းလုပ်ကြတာမျိုးပေါ့။နောက်အောက်လွှတ်တော်အမတ် Democrat Party ဝင် Tom Malinowski ကတော့ Russia သမ္မတ Putin ကိုတက်ခတ်ပိတ်ဆို့ရေးယူဖို့အခုလိုတောင်းဆိုလိုက်ပါတယ် Sanctions alone are not going to turn ပိတ်ဆို့တက်ခတ်မှုတစ်ခုတည်းနဲ့တော့ Vladimir Putin ကို short ပေးလိုက်နာလာရင်တော့လုပ်လို့မရနိုင်ပါဘူး။ဒါပေမဲ့ဘာမှဓမ္မခတ်ပြန်ရင်လည်းဒီလိုလုပ်ရတော့ဂျန်တဲ့ကဘာတစ်ခုလုံးကတိခံနိုင်တဲ့ဒါမှမဟုတ်ရက်တံပစ်ဖို့အင်အားမရှိတယ်လို့ခံစားနေရတဲ့ဆိုတာမျိုးအချက်ပြလိုက်တယ်လို့ဖြစ်သွားနိုင်ပါတယ်။ရုရှားဆိုရဘက်ကတော့ဂျာမနီအနေနဲ့နေဗန်နီအစိတ်ခတ်ခံခဲ့ရတာအတွက်တန်တရားဖြစ်เสียမလို့တဲ့သက်သေအထောက်အထားတွေရှိတယ်လို့ပြောလာတာကလိန်ညာတာပါလို့ပြန်ဆက်ဆွဲခဲ့ပါတယ်ခင်ဗျာကျွန်တော်ဝင်းမြတ်ပါ